Irene mà công si tay you bố sang đi lồng ngang rồi của anh nhà em mà chụp về quay trở lại sang đi để SME lồng ngang cho khu chế để công si rồi lồng ngang của mình nhận chỉ toàn mà chế bài đấy chỉ lồng ngang ha SME lồng ngang cho khu chế để ở trên COVID 19 cú sang khu của cao quay này vụ ở trên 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 cái trên patient khán giả để thêm mà bảo vệ này công si tay you bố sang đi lồng ngang lấy chế đa cho tôi bảo lộ cái cái rồi trong đuôi này bị lồng ngang sát lại sát chỉ này vụ bảo lộ lâu cảnh sang đuôi này để sau này của mình nhận chỉ toàn vụ ở trên công si cả cô số khi ở cú sát tuổi tháp bài đấy mình là bảo cô โอเคอะโกเลยเมโกนี่มะเมกันมาจม้าอาชีพซ้องตองปันท่าจม้าเลยจม้าเราอะกูที่ โอ้ชัดสลัดยัดติไหนบ่อะตัวชงกันนี่ล่ะเลยบ่อะล่ะนี่ตุยยาดิอ่าอันนั้นเนี่ยปะทะพี่รอทรานซิชั่นอินดัสทรีจองเปล่าไปสมมุติเนาะอดิก็รอกรมทรานซิชั่นลงได้เสร็จคําอ่ะยังคงเอ้าอีกเช่นเดียวกันตรงนิวต้องไม่ค่อยจิเปล่าเลยยาเลยบ่เนาะปรมาตะบายก็จ้ะรออีมาอยู่เด้มาไปปูได้ครับบ่มายังคงส่วนยังคงมันเลซุมันเลอยู่เด้มาไปที่เข้าตู่ปูได้ครับอยู่สิเลยอ่าน้องก็จ้ะรอนิวจีดิโอติเมียวๆปูได้ครับบ่เนาะมายังคงมันเลซิเล
ရှိတယ်ပေါ့နော်အဲ့လိုမျိုးသုံးခုရှိတဲ့အခါမှာဒီ COVID-19 ကတရုတ်ပြည်မှာဆက်ဖြစ်တာပေါ့နော်ဇန်နဝါရီတော့မှဆက်ဖြစ်တော့ဇန်နဝါရီလကုန်လောက်ကဆက်ပြီးတော့ဒီတရုတ်မြို့တော်တော်များများကလော့ဒ်ဒေါင်းဖြစ်တယ်လော့ဒ်ဒေါင်းဖြစ်တော့တရုတ်နဲ့မှာနေဆက်ဒီကုန်တွေရရက်လူတွေပါဖြစ်တော့ပေါ့နော်မူဆယ်ပေါ့အဓိကမူဆယ်ဘက်ချမ်းကမူဆယ်ကဒီကနေ့ပြောတော့ 80% လောက်ဒီ border trade ကမူဆယ်လာတာပေါ့ရက်လူတွေပါဖြစ်တော့ညမာပြည်ဘက်ကဒီအရင်ဆုံးထိတာဒီ border trade transportation အစားထိတာပေါ့နော်အဲ့အချိန်ကပြောရမယ်ဆိုရင်ညမာပြည်ဘက်ကပို့တဲ့ဒီ export ပေါ့နော် export ဆိုရင်လည်းဟိုဖျဲသီးတို့လိုမယုတ်သီးဒီအမဲဆိုတွေသွားတဲ့ဟာမျိုးလိုဘက်ကပင်လယ်ထွက်ကုန်တွေဆိုရင်ရေကဲကအဲကနအလိုကိမောလိုလိုမျိုးပေါ့နော်အဲ့အစားအသောက်ဒီပစ္စည်းတွေကိုအများကြီးပို့တဲ့ peak season ပေါ့နော်အာ peak season ဖြစ်ပြီးတစ်ဖက်ကလည်းဒီပွင့်လင်းရသည်ဆိုတော့တရုတ်ကနေတခြားကုန်ပစ္စည်းတွေသက်ပစ္စည်းတွေအဲ့လိုဝင်တဲ့အခြေပေါ့နော်အဲ့လိုအခြေအနေမျိုးမှာတရုတ်က lockdown ဖြစ်သွားတော့ဒီစပိတ်ကပေါ့စပိတ်တော့ဒီ border trade ကအရင်ဆုံးစထိအဲ့ January February ပေါ့နော် border trade ကစထိသွားတဲ့အခါမှာဒီအဲ့ transition နေသွားတဲ့အကြောင်းအမျိုးကြီးတွေချင်းချင်းပို့တဲ့ transition ပို့ရတဲ့ဒီ transportation volume တွေဒီမျိုးထဲမှာပဲပို့တဲ့ပုံမျိုးနေတယ်ဖြစ်သေးချင်းအမှစပြီးတော့ဒီ growing industry စထိတော့ပေါ့အာစထိတော့ဒီ match လောက်ထိကတော့ဒီရန်ကုန်မြို့ထဲပို့တဲ့ဟာတွေတမျိုးတမျိုးပို့တဲ့ဟာတွေအားတွေကတိတ်မတိတာလေတော့သူတော့နည်းလာတယ်ဒါပေမဲ့အမ်ဘယ်မှာစပြီးတော့ခက်ခဲရှိစပြီးပိတ်တယ်ဆိုတော့ဒီ April မှာဒီ first week နဲ့ stay from home stay at home လုပ်တယ်ပေါ့နော် stay home လုပ်တဲ့အခါမှာစက်ရုံတွေပိတ်တယ်ကုန်တွေပိတ်တော့ April ဆိုရင်အာ
essential product တွေရယ် essential ဖြစ်တဲ့ဒီ medical product တွေရိုးရိုးဖူးစေရလို့လို့ချင်း genetic transition တွေတခုမှမလိုရတဲ့သဘောတရားဖြစ်သွားတာပေါ့နော် aggressive transition နေတဲ့ဟာမျိုးဖြစ်တယ်အဲအဲ့ရနေမှာအပြောရမယ်ဆိုမေတို့ဂျွန်တို့ကြတော့နည်းနည်းပြန်ဖြေလျှော့လိုက်တယ်ပြန်တက်လာတယ်အဲပြန်တက်လာတယ်နောက် September ကျတော့ second wave ကပြန်ဝင်တယ်အမှပြန်ပြီးတော့ပြန်ပိတ်ရတာရှိတော့ပြန်အဲ့တော့ဒီတောက်လျှောက်မှာပါဖြစ်လဲဆိုတော့အဲခန္ဓာလိုမျိုးဟိုဒီ transportation industry မှာရှိတဲ့ဒီ company တွေဒီ truck owner တွေဒီ car gate တွေอ่ะပေါ့เนาะခန္ဓာလိုမျိုးဟို customer အသစ်တွေရှာမယ်ဒီ group တွေကြောင်းလုပ်မယ်အဲ့အစားဒီ transition ကတော်တော်နေဝါတာပေါ့ဟို transition နေဝါတဲ့အခါမှာမဟုတ်တာလဲဆိုတော့တယောက်နဲ့တယောက်အပြိုင်ဆိုင်ဟို service ပေးရတယ်ဟိုဆို competition နေပုံများလာတာပေါ့เนาะ competition ပုံများလာတယ် service တွေကိုကောင်းအောင်လုပ်ရတယ်ဈေးနှုန်းတွေပိုအပြိုင်ဆိုင်နေပိုပေးရတယ်ဟိုငကူထက်နေတဲ့ဈေးနှုန်းတွေပေးရတယ်လို့ငကူထက်ပိုကောင်းတဲ့ service တွေပို့ပြီး customer ပိုလိုက်ရောရတာတွေကိုလုပ်ရတယ်ဆိုတော့ဒီ market ထဲမှာဘယ်လိုမျိုးရုံးကန်ရလဲဆိုတော့အကုန်လုံးမှာပဲ industry player တွေအကုန်လုံးကဒီကိုရှိနေတဲ့ customer ကိုပဲမဆုံးရှုံးအောင်ပေါ့နော်မဆုံးရှုံးအောင်ဒီပေါင်းစုံနဲ့အဲစွမ်းကုန်စူးစမ်းပြီးတော့ကိုပုံမှန် transaction လေးရအောင်အဓိကအဖြစ်အဲလုပ်ခဲ့ရတာများဒီနေ့ကအဓိကအပြင် business development နဲ့ဆိုင် business development customer အသစ်တွေအရောက်မဟုတ်ဘူးရှိတယ်ဒါပေမဲ့ဟိုအသစ်ရဖို့အထက်ချိပြီးတဲ့ customer တွေမဆုံးရှုံးဘူးပုံမှန်အနေထားနဲ့ brand နိုင်အောင် operation man ရလည်းခက်ခဲအများကြီးရှိတာပေါ့ဟောဆိုတော့ brand နိုင်အောင်ကြိုးစားရတဲ့ဟာအဓိကဟိုပုံပြီးလုပ်ခဲ့ရတယ်ပေါ့နော်အခုပြောရမယ်ဆိုလို့ရှင်ပေါ့နော်အခုချိန်မှာကဒီ company ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းတွေအနေနဲ့ကလက်ရှိဖြစ်နေတဲ့ covid 19ကြောင့်အပြင်ဘူးဒီ covid 19ကူးစက်မှုကနေကာကွယ်နိုင်မှုအတွက်ဆိုပြီးတော့ထုတ်ပြန်လုပ်ဆောင်နေတဲ့ဟိုမူဝါဒတွေလက်ညှိုးချက်တွေကြောင့်ပေါ့နော်တချို့ဆိုလို့ရှင်လုပ်ငန်းကိုခဏရပ်နားလိုက်ရတဲ့အခြေအနေတွေဟိုအခုဆိုလို့ရှင်ကျွန်တော်တို့ကြားနေမိတာပေါ့နော်အများကြီးကြားနေတာကဒီရှင်မောင်းရှင်နောက်လိုက်တွေရှားပါလာတဲ့အခြေအနေတွေဖြစ်နေပြီပေါ့ဆိုတော့ဒီအကိုတို့ company မှာရောဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့ပေါ့ဘယ်လိုမျိုးကြုံတွေ့နေရတာတွေရှိလဲကျွန်တော်တို့ company က platform ပေါ့နော် platform ဆိုတော့ဒီကုန်တွေတွေနဲ့ကုန်တွေတွေနဲ့ကုန်ကားများနဲ့စုပြီးတဲ့ platform ပေါ့ဆိုတော့ဒီအဓိကဒီလိုမျိုးကုန်တွေရဲ့ပစ္စည်းတွေပို့ပေးရတာဒီကုန်ကားများတွေရှိဖို့လိုတာ哦ဆိုတော့ဒီကားဆရာတွေပေါ့နော်ကားဆရာတွေရှိဖို့လိုတာ哦အဲကားဆရာတွေရဲ့ဌာနလည်းအရေးကြီးတယ်ဆိုတော့အဲကားဆရာတွေကဒီပထမ wave ပြောင်းတိတ်မသိတာပဲမြဲဒီဒီဘက်ကရင်မောင်းနေဒီကားဂိတ်တွေက second wave ပေါ့နော် second wave မှာတော့ကျွန်တော်တို့တော်တော်လေးဟိုခက်ခဲရှိတယ်အကဲရှိဆိုဘယ်နဲ့ချိန်ရစလဲဆိုတော့စက်တင်ဘာပေါ့နော်အဲစက်တင်ဘာလာဇက်လောက်မှာဒီ second wave ကဒီ positive case များလာတယ်အဲများလာတဲ့အတွက်ကြောင့်ဒီနိုင်ငံတော်ဆိုရအနေနဲ့ဒီ travel restriction တွေလုပ်တယ်ပေါ့နော် travel restriction လုပ်တဲ့အခါမှာဒီကုန်ကားတွေကိုလည်းလူတွေလည်းပြေးမသွားတော့ဘူးကုန်ကားတွေလည်းသွားရဲလာတဲ့အခါမှာစပြီးတော့ restriction တွေစလုပ်တယ်ပေါ့နော်ဥပမာအစားတော့ကုန်မဲ့သွားရမယ်ပေါ့စလုပ်တယ်အဲတော့မှတ်မိသလောက်ဆိုရင်စက်တင်ဘာလာဇက်မှာဒီအဲနေပြီးတော့ဆိုရင်စပြီးပိတ်တယ်ပေါ့နော်နေပြီးတော့စပိတ်တယ်နေပြီးတော့မှအဝင်ဆိုရင်ကျွန်တော်တို့ကားတွေအကုန်လုံးတန်းစီပြီးတော့ဟို temperature test လုပ်ကြတယ်အဲအဲ့လိုမျိုးမှပြီးသွားတယ်အဲစတေမှာလာတယ်တော့ကြတော့ဘယ်လိုဖြစ်လာလဲဆိုတော့တက်ဆိုင်ရာတိုင်းတဲ့ပြည်နယ်တွေကတချို့တိုင်းတဲ့ပြည်နယ်တွေကသူတို့လည်းဝင်မယ်ဆိုလို့ရှိရင်ရင်မဲပြီးဝင်တော့မယ်ရင်မောင်းပြီးဝင်တော့ဆိုတော့ရင်မောင်းချိန်ရမယ်ဆိုတာဖြစ်လာတယ်သူပြင်ရှမ်းတောင်ပိုင်းလိုမန္တလေးလိုပေါ့နော်မန္တလေးတိုင်းဆိုရင်သူ့ကိုဖြတ်သွားရင်ရတယ်သူ့စီထားမယ်ဆိုရင်ရအောင်ဆိုတော့အမှဘာတွေခက်ခဲရှိလာလဲဆိုတော့တချို့ရင်မောင်းတွေကမသွားချင်တော့ဘူးကြတော့ဟိုဟိုလမ်းမှာကားတန်းရတာတမျိုးပြီးတော့ဒီကိုကောင်ကိုညားပေးမောင်းရတာပြောတယ်ညမောင်းနေတော့များရန်နာသွားကြတယ်ဒီကိုဗစ်ကိုကြောက်တာလည်းပါတယ်ဒီရန်တန်းရတာဒီကိုကောင်ကိုညားပေးမောင်းရတာညမောင်းနေစပြီးရှာပါတယ်ပေါ့နော်အဲရှာပါတယ်ဒါပေမဲ့အဲ့လိုပဲမဖြစ်ဖြစ်အောင်တော့ဒီလိုပဲလုပ်ရတာပဲအဲဘယ်လိုလုပ်ရလဲဆိုတော့ဟိုဒီရန်ကုန်မှာရှိတဲ့ကားသမားတအုပ်စုရှိတယ်မန္တလေးမှာတအုပ်စုခွဲလိုက်တယ်နှစ်အုပ်စုခွဲလိုက်ပြီးတော့အာကိုရောမှမဟုတ်ပါဘူးဒီတဲ့ industry player တွေအကုန်လုံးလုပ်ရတာပေါ့နော်ရန်ကုန်ကနေကားဟိုကုန်ကားတစ်စီးတက်လာတယ်မန္တလေးမှာကုန်ကားတစ်စီးဆင်းလာတယ်အဲ့နှစ်စီးကဒီလေမှာဒီညမဲသိန်းပေါ့နော်ညမဲသိန်းကညောင်တော့မှာစုံတယ်စုံပြီးတော့ရင်မောင်းနှစ်ယောက်ကအကားနှစ်စီးကိုပြောင်းပေါင်းပါတယ်အဲဆိုတော့ဥမာမန္တလေးတက်မဲ့ကားကိုမန္တလေးကရင်မောင်းပြောင်းပေါင်းပါတယ်အဲ့လိုမျိုးတွေတော့ခက်ခက်ခဲခဲစီစဉ်ပြီးတော့ဟိုရအောင်တော့ပို့လိုက်ရတာပေါ့နော်အဲအဲ့ရနေမှာဘာထပ်ပြီးအခက်ခဲထပ်ကြုံလဲဆိုတော့ဒီအော်တိုဘာတရက်နေ့ကြတော့ဘာဖြစ်လဲဆိုတော့ SOP chain တယ် SOP chain တာကသူကဒီရင်မောင်းနေအကုန်လုံးကဒီ covid negative test ရတော့မှာပဲကာဒီတနေနဲ့တနေပြီးသွားတော့ပါဘောเนาะအဲဖြစ်ချင်တော့အဲ့ချိန်ကျတော့အဲဌာနဆိုင်ရာအချင်းချင်းချိန်ဆမှုနည်းအားနည်းချက်ရှိသွားတော့ဆေးဆေးဖို့အတွက်နေရာမရှိလိုက်မရှိဘဲနဲ့ကားတွေကတော့အဲ့ဒီမှာအော်တိုဘတ်တရက်နေမှာရောက်ရနေမှာအကုန်ရက်ရတာပါဘောเนาะဆိုတော့ဥမာပြောရရင်မူဆေးရဆင်းလာတဲ့ကားကကျွန်တော်နောက်ချိုးမှာမန္တလေးတိုင်းနဲ့ပြေးမဝင်တော့ဘူးမန္တလေးကဆင်းလာတဲ့ကားကလည်းဒီဘက်နေပြည်တော်ဘက်ကိုပြေးမဝင်တော့ရမဲသိန်းဆက်မှာအကုန်ရက်ကြတယ်ဆိုတော့ရန်ကုန်ထဲရောက်နေတဲ့ကားဆိုရင်လည်းအဲရန်ကုန်ကိုပြန်ထွက်လို့မရတော့ကျွန်တော်အဲ့ကတော့အခက်အခဲရှိလိုက်ပါတယ်ဟို
သူတို့တွေကအဓိကအခရာဖြစ်နေအောင်ဟုတ်ကဲ့ဆိုတော့လေအခုစသုံးကပြောသလိုဟုတ်တယ်ဒီအခုဆိုလို့ရှိရင်အဲ့လိုခဏခဏဒီကိုဗစ်ဒီဟို test kit နဲ့စစ်နေရတာကိုကြောက်လို့မသွားတဲ့လူတွေကအများကြီးပဲရှိတယ်ပေါ့နော်ဆိုတော့ကျွန်တော်သိထားသလောက်ကမနှစ်တုန်းကကျွန်တော်အကိုတို့ကုန်စီနဲ့ interview တစ်ခေါက်လောက်တုန်းကကြတော့အကိုတို့ရဲ့ဒီကုန်စီကပေးတဲ့ဝန်ဆောင်မှုကရန်ကုန်မှာပဲရှိသေးတယ်လို့ကျွန်မသိထားတယ်ပေါ့ဒါပေမဲ့ဟိုနေ့ကမှကျွန်မထပ်ပြီးအကြားလိုက်မိတာကြတော့အကိုတို့ကလည်းအခုဆိုရင်တနိုင်ငံလုံးအတိုင်းအတာနဲ့ကုန်စီပို့ဆောင်တဲ့ဝန်ဆောင်မှုကိုပေးနေတယ်လို့ကြားမိတယ်ပေါ့ဒီခါမှအကိုဒီရှင်မောင်ရှင်နောက်လိုက်တွေပေါ့အကိုတို့နဲ့ partner ဒီရှင်မောင်ရှင်နောက်လိုက်တွေကုန်တင်ရင်တွေအစင်သက်ရှိနေဖို့ဆိုလို့ရှိရင်အကိုတို့ဘယ်လိုမျိုးတွေပြင်ဆင်ထားရသလဲအော်ဟုတ်ကဲ့အဲကျွန်တော်လက်ရှိကတော့ဟုတ်တယ်ရန်ကုန်တင်တော့မဟုတ်ဘူးတခြားမြို့တွေပါသွားပြောရင်တော့ main corridor ပေါ့နော် main corridor လို့ပြောမယ်ရန်ကုန်မင်းကလေးမြို့ဆက်အဲရန်ကုန်တောင်ကြီးပြီးတော့ရန်ကုန်ကနေမြောက်ရီမြောက်ရီရန်ကုန်ပေါ့အဲ့လိုတိုင်းကလုံးဆိုပေမဲ့လည်းအဲ့လို main corridor မှာတော့ကားတွေအမြင်နဲ့သွားပြီးရပေါ့နော်ဆိုတော့အဲရန်ကုန်ကနေပြီးတော့တခြားနေတွေကိုသွားပြီး expansion လုပ်တော့မယ်အဲ့လိုမျိုးကြီးအဲပို့တော့မယ်ဆိုတဲ့အခါမှာအဲ့ဒီလမ်းကြောင်းမှာရှိတဲ့ဟိုကားဆရာတွေအဲအုံနာတွေကိုဟိုနေစကားပြောရတာပေါ့နော်ဟိုကိုတွားခြင်းတဲ့ပုံစံတွေအဲသူတို့လက်ရှိတွားနေတဲ့အနေအထားတွေကိုဟိုကိုလဲလေလားသူကိုလုခြင်းတဲ့ပုံစံနဲ့သူတို့ပြောပြရတယ်ပြီးတော့ဟိုတချို့ customer တွေဆိုရှိတယ်သူတို့ရဲ့ SOP တက်တက်ရှိတယ်ပေါ့နော်အဲ့လိုပုံစံမျိုးဝင်အောင်လို့လည်းရင်မောင်းတွေကိုပြန်ပြီး train လုပ်ခဲ့ရတယ်ရှိအဲ့လိုဘာနေမှာအဓိကတော့ order ရှိလာပြီကိုယ့်စီမှာ order ရှိလာပြီဆိုလို့ရှိရင်အဲကြတော့နောက်ထပ်ဒီရင်မောင်းတွေကသူ့အတူဟိုပြောပြောမယ်ဘောတော်မောင်းနဲ့အဲအဘိုးဖြစ်လာတာပဲကွာအဘိုးဖြစ်လာပြီးတော့ပဲအဲ့လိုပဲရမောင်းအင်အားဒီကားအင်အားကိုအဲ့လိုပဲချေလာတာဟုတ်ကဲ့ဟုတ်ကဲ့အခုအဲ့လိုဆိုတော့လေအခုတော့မှတော်တော်ကိုကွာချမှုတွေကျွန်မကြားနေရတယ်ပေါ့ဆိုတော့တိတ်တချာပြီးတော့တိတ်ချနာတာပေါ့နော်ဒီ COVID-19 ဖြစ်ကလေးခင်တုန်းကကာလတုန်းကအခုတော့လောက်ကန်ရတဲ့လုပ်ငန်းလောက်ကန်ရတဲ့အနေအထားနဲ့အခု COVID ဖြစ်ပြီဆိုလို့ရှိရင်လုပ်ငန်းလောက်ကန်ရတဲ့အနေအထားနဲ့ဆိုရင်ရောဘာတွေပြောင်းလဲသွားတာဘာတွေကွာချသွားတာသွားတာရှိတယ်ပေါ့နော်နောက်ပြီးရင်တစ်ဆက်တည်းမေးချင်တာကတော့ဒီ new normal အတွက်ပေါ့ COVID ဆိုတာကကြတော့လူတွေကြားထဲမှာပဲအမြင်ရှင်တွဲရှိသွားမယ်လို့ပြောထားကြတာရှိတယ်ဆိုတော့လေဒီ COVID ကြီးရှိနေတဲ့မြန်မာကာလပတ်လုံးအခုတော့ new normal အနေနဲ့ဆိုရင်ရောဘယ်လိုမျိုးဆက်ပြီးတော့လောက်ကင်သွားဖို့လောက်ဆောင်ထားတယ်ပေါ့နော်အလားတူပြရဆိုရှင်ဥမာပြောရမယ်ဆိုရင်ဥမာ business development လုပ်မယ်ဆိုရင်ကျွန်တော်တို့ကအများသောအဖြစ်ကဒီ sales and marketing ပဲဆိုပါဆို customer ကိုသွားတွေ့မယ် meeting ချိန်မယ်သွားတွေ့မယ် company တွေဆိုလည်းဝင်တွေ့ပဲပေါ့နော်ဥမာကုန်တယ်တွေဆိုရင်လည်းဥမာနေဆိုလည်းနေကိုသွားတွေ့လိုက်မယ်ပုံဆက်ချိန်တယ်အဲဒီလိုမျိုးသွားဖို့လာဖို့မဖြစ်နိုင်တော့ဘူးတွေ့ရပြရတာခက်ခဲလာတဲ့အခါမှာ personally တွေ့လာတဲ့ဆိုင်ဟို online ကတွေ့လို့ရအောင်ပြီးတော့ customer ကိုလည်း online ကပဲ onboard လုပ်လို့ရအောင်ဟိုညနေညကျွန်တော်စဉ်းစားလာရပါတော့ကျွန်တော်တို့ဟို operation line ဆိုရင်လည်းအဲပုံမှန်ဆိုရင်ဒီဟိုကားကြီးအများကြီးပေးထားတဲ့နေ့တွေအဲဟိုရေမောင်းတွေများတဲ့နေ့တွေကြာရင်တချို့ customer တွေစီကိုကျွန်တော်တို့စီကပုံမှန်ဆိုရင်လူတယောက် assign လုပ်ရတယ် assign လုပ်ပြီးတော့ customer နဲ့ဒီရေမောင်းတွေကြာတဲ့မှာဘယ်ကားတော့ဘယ်ပစ္စည်းဘယ်လောက်တင်မယ်ဘယ်ကားလဲရဘယ်လိုအဲ့လိုမျိုး assign လုပ်ပေးရတာရှိတယ်ဒါပေမဲ့ COVID-19 ဖြစ်လာတဲ့အခါမှာတချို့ဟာတွေကဟိုအဲ့လောက်သွားလာမလို့ကူတော့နေမျိုးတွေဆိုသွားလာခက်လာတယ်ရှိတယ်အဲ့ဒီတော့remotely ဒါလုပ်လို့ရတဲ့အနေနဲ့စဉ်းစားခုเนาะဒီဘယ်ကားတွေတော့ဘယ်လိုတင်မယ်လို့ဘယ်ကားဆရာတွေတော့ဘယ်လိုချပါဆိုတဲ့ဟာကိုကျွန်တော်ဟိုအိမ်ရပဲဒီကျွန်တော်မနေ့တည်းက work from home ပေါ့နော် work from home ကနေပဲနှံ့ပြီးတော့အဟိုနှံ့ပြီး instruction ပေးလို့ရတဲ့အနေအထားမျိုးရအောင်အဆိုပြီးတော့ပြန်ပြင်လိုက်ရတာရှိတယ်အခက်ခဲတာကတော့ဒီ operation line ပေါ့နော်ဟိုကျွန်တော်က transportation နဲ့ logistics ဆိုတော့ဒီ documentation တွေပါတယ်အဲ့ document တွေပြန်စုရတာရှိတယ်ပြန်ပြီးတော့အဲ့လိုလောက်ပြရတာရှိတဲ့ဆက်မှာ team တစ်ခုလုံးနေနဲ့ဒီဂျုံပိတ်ရတဲ့အချိန်ကြီးရှိတာကို work from home လုပ်ရတယ်ဆိုတဲ့ဆက်မှာအဲ့ဒါတွေကတော်ခက်ခဲရှိတယ်ပေါ့နော်ဟုတ်ကဲ့ပါအခုဆိုတော့လေဒီနေ့ကျွန်တော်တို့ပြောခဲ့တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ပေါ့နော်အခုဘက်ကဖြည့်ဆွတ်ပြောချင်တာရှင်ပြောပြပါဦးရှင်ဒီက struggle တော်တော်လုပ်ရတဲ့နေ့ပေါ့နော် struggle တော်တော်လုပ်ရတဲ့နေ့ဆိုတော့ဒီ business အနေနဲ့လည်း struggle တော်တော်လုပ်ရသလိုဒီ industry ထဲမှာရှိတဲ့ရင်မောင်းတွေအုပ်သားတွေအကုန်လုံးနေလည်းတော်တော်လေးကို struggle တော့လုပ်ရတဲ့နေပေါ့နော်ဆက်ကလုပ်ရတဲ့နေတို့တွေလည်းတော်တော်ခက်ခဲကြိုးစားရတဲ့ဖြစ်တယ်ကစားမားတွေရောက်အောင်ပူပေးနိုင်တယ်လေကျွန်တော်တို့ဘက်ကလုပ်ပေးနိုင်တယ်အဲဒီလက်တွဲခဲ့တဲ့ညီမောင်တွေကစားရတဲ့ရှိလို့လေကျွန်တော်တို့လည်းလက်ရှိလက်တွဲနေတယ်တချို့ဆိုကစားမားအစ်တတွေအဒီကတော့ဖြစ်ဆက်ပြောချင်တာတော့ဒီလုဆောင်ပေးခဲ့တဲ့ပါတနာကောင်းတွေကိုကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါအကိုလည်းအချိန်ပေးပြီးတော့ဖြည့်ပေးလို့ညီမတို့ကကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါတယ်ဆိုတော့ဒီကနေ့ကျွန်မတင်ဆက်ပေးခဲ့တဲ့ Morning Job အစီအစဉ်မှာအတန်ပိုင်းဆိုင်ရာအနှောက်အယှက်ဖြစ်စရာတွေကအရှိပိုင်းမှာပါဝင်ခဲ့ပါတယ်ဒီအတွက်လည်း Channel K ကြည့်ရှုသူများအမွေမြတ်တောင်းပန်ပါတယ်ရှင်